မိုးရေးနေမှာစာလေးတွေစားဖို့ကျွေးထားတာဟုတ်မှာဟုတ်တယ်စားကြတော့မိုးရေးနဲ့ရေလည်းအသက်ကျွန်တော်တက်မြတ်နေပြီလှလိုက်တဲ့ဒီလှတာမာရီလှလိုက်တာမာရီအများကြီးပဲပေါ်မှာလည်းတစ်တီးဟာစိန်တလုံးတွေတီးကြအများကြီးပဲအိုးမစိန်တလုံးတွေကိုတီးလိုက်တာကိုစိန်တလုံးတွေတမယာတီးလည်းတီးတာပဲတမယာတီးလည်းတီးလိုက်တာတီးရတမယာတီးလာတာဒါပါဗျဗရမယာတီးခေါ်တယ်ထင်တယ်လာတာဒီဘက်ချမ်းတီးရတော့ကျွန်တော်ယူတယ်ဟိုဘက်ချမ်းတီးရတော့ဟိုဘက်ရင်ကခုစားလို့ပြောထားတယ်ကျွန်တော်လည်းအဲ့ဘက်ချမ်းဒီဆေးရဲ့ဘက်ကဟာတော့မခုတိရွက်လည်းသူတို့သိမ်းရတာဟုတ်အိမ်နာနေချင်းနေအဲ့လိုမတာနဲ့မမြတာတင်မြအောင်နေရတာသူတို့ပဲလည်းတီးနေပါလားတီးနေပါသူတို့ပဲတီးရတယ်သူတို့ပဲတီးနေရတယ်ဟိုမာရီတီးတယ်ဟုတ်ပါအဲ့သူတို့ပဲတီးရဟာလေဒါတော့ကျွန်တော်ဘက်ကတီးနေဟာတလဲတီးလည်းလာတယ်တလဲတီးလာတယ်မှာတလဲတီးဒါငစ်စာဒီကလေးတွေအများစုစားကြပါဟောမှာစားထားတာလုံးစုဟောမှာစားရတန်လာလုံးစုအဲ့လုံးလိုက်ရမယ်မိုင်းဒီမှာဒီလုံးစားရတန်လာရဲနေရဒီမှာရောတီးနေတလဲတီးတီးလာတာဗျာနော်ချောတာကိုလိုရတန်ပေးနေပြီဗိုက်စားနေပြီရှင်နေစားကြမတန်လှပတဲ့မြင်ကွင်းပေါ့စားအမေလေးကစားသားလေးကိုစားသားလေးမှာစားခွန့်ကျွေးနေကြဒီဟာမတလေးတလုံးမတလုံးထွင်းဒါပွင့်စိတ်လေးစားနေမုံလေးတွေပွင့်စိတ်လေးစားနေကြပွင့်စိတ်ကလေးစားနေကြမိုးပေးထားတော့ဇိမ်ကြနေကြတာဟုတ်ဇိမ်နဲ့မိုးရွာလဲမပူပါဘူးဒီကောင်တွေကအိတ်စီရနေရသွားပြီညောက်ဒီပေါ်တဲ့အိတ်လေးမနစ်ကိုအဲ့ရတော့နဲ့အစာအစင်နဲ့ဟုတ်နေပြီစားကြစိတ်ချမ်းသာအောင်နေကြမိုးအေးတော့ရာသီဥတုအရန်ตายရတာပဲตายရလိုက်တာလေတဖြူးလေးနဲ့လူရသည်ကအရန်ပူပြင်းနေခုလိုလင်းမိုးရွာတော့အမတန်တက်ပါရတင်ပြီးတော့အဆင်ပြေလိုက်တာ
ဒါကျွန်တော်ဝိတ်မတဲ့ကျမရေတွေဝိတ်မတဲ့ဝတ်တုံး